ี2020 อโนมาตัดละแมอสุยาอภเวกูอะยองทวยส่งลินเดอสุยาอภเวกูผิดสิจินมาเลยอกูต้วยจ่มเกเรอสุยา20มาสุยิงอะยองทวยตะมูเรผิดเนเรอนิทาผิดดออีต้ายดาอขุยอีอชาปาร์ตี้เงเรอะอตันรวยะแลปามะลาบูนอกตะคูอะดี 21 อะเรียกปาร์ตี้เงเรือก็อสต้ายนาปาร์ตี้อารมณ์อนัยยะบุโหลเดเอ้อมาเวญญัญญ์ด้วยซุนล้วยနိုင်เลยလက်ရှိအနေထားမှာဆိုရင်တိုင်းပြည်မှာတိုင်းသားလက်နက်ကင်အဖွဲ့အစည်းအများကြီးရှိတယ်ဒီတိုင်းသားလက်နက်ကင်အဖွဲ့အစည်းကလည်းအခြေအနေတရက်ချောက်ဒီလက်နက်ကင်ရတာလက်နက်ကင်ကြလို့ကင်တာမဟုတ်ပါဘူးအခုဒီမှာအခင်းကျင်းကလွတ်တော်အခင်းကျင်းနဲ့သူတို့ပါဝင်လာအောင်ဤဘောင်းစုံနဲ့ဖြောင်းပြခြင်းဘောင်းစုံ
လက်နက်ကိုင်အဖွဲ့အစည်းတဲကပုံကိုတော်တော်များများကပထမကြည်စံအစားမဲပြားကိုအသုံးပြုလာတာကိုဝမ်းမြောက်ပွဲတွေ့ရတယ်အဲ့ဒီအသုံးပြုတဲ့နေရာမှာနားလည်မှုလွဲမှားတဲ့အချို့သောလူပုံကိုအဖွဲ့အစည်းတွေကဒီအဖွဲ့အစည်းတွေကိုအယောင်ပြန်ဆိုးနေကြတယ်အတူရှင်တွဲညဉ့်ညမ်းစွာအတူရှင်တွဲခြင်းဝါဒကိုတိုက်အလိုမရှိသလိုတွေ့နေရတာစိတ်မကောင်းကြပါအဲ့လိုအယောင်သွေးစုံနေမှသာလင်ဒီလွတ်တော်ထဲမှာအနေအထားတစ်ခုကိုကျွန်တော်တို့ရှောက်လန်းနိုင်မှာဖြစ်ပါတယ်အဲ့ဒီ21ရာစုပင်လုံကတော့အကြီးကြီးဆုံးပါပဲခင်ဗျာရေးဒေတာကတော့မွန်ပြည်နယ်ရဲ့အသေးနှလုံးမွန်ပြည်နယ်ရဲ့အသေးနှလုံးဖြစ်သလိုမြန်မာနိုင်ငံကြီးတိုးတက်ဖို့အတွက်ရေးဒေတာပထဝီနိုင်ငံရေးအရေးကြီးဆုံးအခြေအနေမှာရှိတယ်ရေးမှဆိုရင်ရေနက်စက္ကန့်အနေအထားရှိတယ်တန်3သိန်းကျော်ကုန်တင်သင်္ဘောတွေဆိုက်ရောက်နိုင်တဲ့ရေစူးတွေကိုပိုင်ဆိုင်ထားတဲ့ရေမြို့နယ်မှာဆိုရင်ကာလာတခုမှာထိုင်းကိုဖြတ်ဗီယက်နမ်နဲ့တစ်ဆင့်မလကာရေလက်ကြောင်ဖြတ်ဆရာမလိုပဲနဲ့ဒီလမ်းကြောင်းကြီးတခုကိုဖန်တီးနိုင်တဲ့အနေအထားရှိတယ်ဒီအနေအထားရှိနေတဲ့ကိစ္စမှာဆိုရင်ဘာလာလာကန့်ကွက်မယ်ဆိုတဲ့မူဝါဒတွေစွဲကင်ထားတဲ့လူတော်လူပုဂ္ဂိုလ်တွေအဖွဲ့အစည်းတွေကိုတော့ဒီကာလမှာချင်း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 လေးကန့်ကွက်ဖို့ဒီမှန်ကန်တဲ့နေရာမှာအတိုက်ခံတဲ့ကန့်ကွက်တာနဲ့မတူပါဘူးအတိုက်ခံလောက်တဲ့ဆိုတာမှားယွင်းတဲ့ကိစ္စတွေမှာလွတ်တော်တဲ့မှာအတိုက်ခံလောက်တာပါကန့်ကွက်တယ်ဆိုတာဘာလာလာကန့်ကွက်မယ်ဆိုတဲ့မူကတော့တိုင်းပြည်တိဆောက်ရေးမှာမအောင်မြင်ပါဘူးခင်ဗျလက်ရှိစီးပွားရေးအခြေအနေဒီရေးဒေသမှာဆိုရင်အားလုံးကိုဗစ်ကိုတော့ကိုဗစ်ကာလကိုတော့မဆိုလိုပါဘူးအကြံနဲ့ကာလမှာဆိုရင်ပတ်လည်ပိတ်ဆို့ထားတဲ့အနေအထားဖြစ်နေတယ်လက်ရှိအရင်အမြစ်ကရောဘာရေလုံငန်းကွန်ဒီအဲ့ဒီအနေအထားမှာဆိုရင်နိုင်ငံတကာနဲ့ဆက်သွယ်နေရတဲ့အနေအထားဖြစ်နေတယ်နိုင်ငံတကာနဲ့ဆက်သွယ်တဲ့နေရာမှာဆိုရင်ကုန်ကြမ်းပို့မဲ့အစားကုံကြောတွေထောက်လုံနိုင်အောင်ကြိုးစားသင့်တယ်အဲ့ဒီအနေအထားကိုလက်ရှိကာလမှာဆိုရင်အစိုးရနှစ်ဆက်မှာဆိုရင်အနည်းဆုံးဥပမာပေးရင်ရောဘာပေါ့ဒီရောဘာကိုကုံကြောအဖြစ်ဆောင်ရွက်နိုင်အောင်အားပေးတဲ့အနေအထားဆောင်ရွက်နိုင်တဲ့အနေအထားမတွေ့ပါဘူးဒီကုံကြောပို့မှသာလင်ကုံကြောပို့နိုင်ရင်ဒီကိုဒေတာထွက်ကုန်အရင်မြက်လူသားအရင်မြက်ဓမ္မဆိုရင်ရှားပါအလောက်တမားတွေအလောက်ကန်အခွင့်အလမ်းဓာတ်တွေဖန်တီးနိုင်မှာပါလက်ရှိအနေအထားတည်းကမဖန်တီးနိုင်ဘူးခီးသွွားလုပ်ငန်းကိုပထမအစိုးရလက်ထက်မှာခီးသွွားလုပ်ငန်းဖွံ့ဖြိုးဖို့အတွက်အများကြီးဆောင်ရွက်ခဲ့တော်ညာလဲဒီလက်ရှိအစိုးရလက်ထက်မှာခီးသွွားလုပ်ငန်းကိုစိတ်ဝင်စားဟန်မတွေ့ဘူးခီးသွွားလုပ်ငန်းကတော့မိโกမထွက်အပ်တဲ့စက်ယုံတစ်ခုကိုတတိထားမိဟန်မတူဘူးပေါ့လက်ရှိကာလမှာရွှေပြောင်းအလုပ်သမားနဲ့ပတ်သက်ပြီးတော့တရားဝင်ဖို့အတွက်ကိုဆောင်ရွက်သင့်တယ်လို့ကျွန်တော်ထင်တယ်လက်ရှိနီးပေါင်းစုံနဲ့ရွှေပြောင်းအလုပ်သမားတွေယနေ့ထိအစင်ကအစရက်90မဲပေးပိုင်ငွေတောင်မဟုတ်ဘူးအခုအနည်းဆုံးရှိနေတဲ့လူတွေကိုဗစ်ကာလကြောင့်ရောက်တဲ့နေရာမှာမဲပေးပိုင်ခွင့်ပေးလိုက်တဲ့ကိစ္စကင်တွယ်မှုကလည်းမဲရရှိရေးတစ်ခုသာရှေ့ရှုတဲ့အတွက်ဒေသခံကိုစန္ဒမပါပဲနဲ့ကိုစလေဖြစ်အောင်တွန်းအားပို့နေတယ်လို့ယူဆမိပါ။နောက်တက်လာမဲ့အဆွေရမှာဆိုရွှေပြောင်းအလုတ်သမားနဲ့ပတ်သက်ပြီးတော့နိုင်ငံတကာမှာကျွန်တော်ကြည့်စရာတွေအများကြီးရှိတယ်။ရွှေပြောင်းအလုတ်သမားကင်တွယ်တယ်ဆိုတာကိုတက်တက်ကိုပိုင်ထောက်ရတဲ့ညံတော်မဟုတ်ပါဘူး။နိုင်ငံတကာမှာကင်တွယ်နေတဲ့ကိစ္စနဲ့ဒီအပေါ်မှာညှိနှိုင်းပြီးတော့နိုင်ငံတကာပညာရှင်တွေပြည်တွင်းရပညာရှင်တွေဒေသခံတွေရဲ့ဒီစိတ်နဲ့သဘောထားတွေအားလုံးကိုစုပေါင်းပြီးသုတေသနလုပ်ပြီးမှသာလေရွှေပြောင်းအလုတ်သမားတွေအတွက်ကိုဆောင်ရွက်ပေးသင့်တယ်ရွှေပြောင်းအလုတ်သမားဆိုတာကလည်းသူ့ပြည်တွင်းပဲသူကြိုက်တယ်လို့သွာလာခွေရှိတာကိုတော့ကျွန်တော်တို့နားလည်ပါတယ်ဒါပေမဲ့ဒီအပေါ်မှာသူတို့ရဲ့လုံခြုံမှုဒေသခံလုံခြုံမှုအခုဆိုရင်စောစောကကျွန်တော်ပြောသလိုဒေသခံတွေကိုချိန်ချောက်နေတဲ့အနေအထားဖြစ်နေတာကိုအဲ့ဒီကိစ္စတွေမပေါ်အောင်စောစောကလိုပဲသူတေသနာပြုပြီးတော့ဘယ်လိုကင်တွယ်သင့်တယ်လဲဆိုတာဝိုင်းဆုံးဖြတ်ကြရမှာပါ